question japtunaro then odu 1GB koya koya kosha odu dia chetambio ya koya kosha na wonwon lesson japtunama belo waya me so do chinaro o ma odu so wa do won ya ma me won bi twa yin chinaro o so wa le na so every phi ya ma bo no so so yin ba shin a 9.0.0 ပါမယ်အဲ့လိုအခုအပိတ်ကိုဝင်ပြီးသွားရင်မိတ်ဆွေဖုန်းနံပါတ်နဲ့မိုင်းအော်ဒီဆိုဝင်နေပါအမှတ်စပက်ရှယ်အော်ဖာတင်ပေးထူးတူဆိုပြီးရရှိပါတယ်အဲ့ဒီကနေနေပြီးတော့ကျွန်တော်တို့ဒီတင်တရာပက်ကေပေါ့ဒါအတန်ဆုံးကတော့400ကျပ်ပြီးတော့200ကိုသက်ကိုကျပ်ကိုကိုသက်ကိုတန်နေတော့ထောင်20လေးအပြည့်ဝန်ကေကိုရရှိပါတယ် အခုလိုဝင်လို့ရတဲ့ single card ကိုမိတ်ဆွေတို့ကိုယ့်ရဲ့ single ကိုစမ်းကြည့်ပါတော့ဟိုတကယ်လို့မရအောင်လို့ဆိုရင်ကျွန်တော်ကိုမမမိမနေပါလေကျေးဇူးတင်ပါတယ်